ဒီတခါကျွန်တော်တွေ့ဆုံမယ်ဒေသရှင်ကတော့ကျွန်တော်နဲ့အတိတ်အများကြီးမဆိုးဘူးပါဘူးအင်မတန်တခြင်းဆိုကောင်းပြီးကျွန်တော်အရန်ကြိုက်တယ်တင်းစားမော်ဖြစ်ပါတယ် Chile, ya yeah, you may.